ဝါရှင်တန်နဲ့ပေကျင်တို့ကအရှိတောင်အရှာဒေသမှာဩဇာလွှမ်းမိုးဖို့အပြိုင်ဆိုင်ကြိုးပမ်းနေချိန်မတရားလုပ်တာကိုတားဆီးဖို့ရည်ရွယ်တဲ့ပထမဆုံးအကြိမ်ပူးတွဲရေချောင်းစီရေးလေ့ကျင့်မှုကိုစက်တင်ဘာလတွင်မှာအမေရိကန်နဲ့အာဆီယံဆယ်နိုင်ငံတို့ကလှုံ့ဆော်သွားမယ်လို့ဆိုပါရတယ်။အာဆီယံအဖွဲ့ဝင်နိုင်ငံ၄နိုင်ငံကလည်းတောင်တရုတ်ပင်လယ်ကိုပိုင်ဆိုင်ကြောင်းအရေးဆိုမှုတွေရှိနေတာနဲ့အတူအကျိုးစီးပွားဝီယော်တီတွေရှိနေပေမဲ့လည်းတရုတ်ဟာပြီးခဲ့တဲ့နှစ်ကအာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့ပူးတွဲရေချောင်းစီရေးလေ့ကျင့်မှုကိုလှုံ့ဆော်ခဲ့တယ်လို့သိရပါဗျာ။အမေရိကန်နဲ့အာဆီယံနိုင်ငံတွေရဲ့ရည်ရွယ်တွေဟာစက်တင်ဘာလ2ရက်နေ့မှာအလားတူစီရေးလေ့ကျင့်မှုကိုလှုံ့ဆော်သွားမှာဖြစ်တယ်လို့ဩဂုတ်လ23ရက်နေ့နောက်ပိုင်းမှာဘန်ကောက်မှာရှိတဲ့အမေရိကန်တန်ရုံကထုတ်ပြန်ကြေညာခဲ့ပြီးစီရေးလေ့ကျင့်မှုကိုဘန်ကောက်အရှေ့ဘက်ချောင်ပူရီပြည်နယ်ရှိထိုင်းရည်ရွယ်စစ်အခြေစိုက်စခန်းကနေစတင်ပြုလုပ်သွားမှာဖြစ်တယ်လို့ဆိုပါတယ်။ငါရဲ့ကြာရည်ရွယ်စီရေးလေ့ကျင့်မှုကိုလှုံ့ဆော်ရတဲ့ရည်ရွယ်ချက်ကတော့ရေချောင်းလုံခြုံရေးကိုထိမ့်သိမ့်မှုဖြစ်ပြီးပင်လယ်ပြင်မှာမတရားလုပ်တာကိုလုံမှုရယူတားဆီးဖို့နဲ့ကာကွယ်ဖို့ဖြစ်တယ်လို့အမေရိကန်တန်ရုံရဲ့ထုတ်ပြန်ချက်မှာဖော်ပြထား VNN ရဲ့ရေနံနဲ့တန်းခွေစီမံကိန်းတွေအများအပြားရှိတဲ့ရေပြင်ကိုတရုတ်စူးစမ်းလေ့လာရေးတင်ပေါ်ဝင်ရောက်လာခဲ့တာကြောင့်ဇလိုင်လာကစပြီးတရုတ်နဲ့ VNN တို့ဟာတဲမှမှုတွေဖြစ်ပေါ်နေခဲ့တာဖြစ်ပါတယ်။ထိုင်းကာကွယ်ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကတော့အမေရိကန်နဲ့အာဆီယံစီးရီးလေ့ကျင့်မှုချိန်သားကိုက်လှုံ့ဆော်တာဖြစ်တယ်ဆိုတဲ့ပြောဆိုမှုကိုဩဂုတ်လ24ရက်နေ့မှာပယ်ချခဲ့ပါတယ်။ကျွန်တော်တို့ဟာတရုတ်နဲ့လေ့ကျင့်ခဲ့တယ်။အခုအမေရိကန်နဲ့လေ့ကျင့်မှာဖြစ်ပါတယ်။ဒါဟာလက်ရှိအခြေအနေနဲ့သက်ဆိုင်ခြင်းမရှိပါဘူးလို့ထိုင်းဒုတိယဗိုလ်ချုပ်ကြီးကွန်ချီတန်ထရဗာနစ်ကပြောကြားခဲ့ပါတယ်။